sosiaali, no. Saama saa Aloma, welcome back. Sumapangani so along the level to the right by the knee, so pass a male so do. Aloma di alarm di bono, swinging here as a chance I did. I ran pure my jump at us or windy bono, windy leo, so pure my whole way beyond side. Ero, the windy leo, so the knee sapiame, pito I and also to ma, the macaron li bono, pale. Macron ကိုမှဒီမြန်မာနိုင်ငံမှာ macron အကောင်းတဲ့ဆိုင်ကတော်ရှာတယ်ဒါပေမဲ့အဲ့ထဲမှာအရင်စားလို့ကောင်းတဲ့ဆိုင်ဒီဇိုင်းနဲ့မှားထားပါတော့အဲပြီးတော့ရေတော့ပြီးတော့ပုံစံလေးရလဲသူကလုံးဝလက်ရမြောက်တယ်ချစ်စရာလေးလုပ်ထားရင်ပေါ့နော်ဝိုင်အောင်မဆို strawberry wine strawberry wine နည်းနည်းလေးတောက်မယ်ဟေးကြာပါညားရေပေါ့နော်ဆိုပုံမှန်ဆိုရင်အကိုဟောပါဆန်အများဆုံးက15ပေါ့နော်15ရာခိုင်နှုန်းလောက်ထိပဲတောက်ဖူးရေပေါ့နော်ဒါရင်မစားခင်မှာဆိုအရင်ဆုံး green ရှင်းမှာမယ်အရင်ဆုံးရှင်းမှာတော့ဒီမှာပါ kiwi မဆိုမရှိတ်ရသေးဘူးတခါရှိတ်လိုက်မယ်ပေါ့နော်okay ရပြီရပြီမစားခင်မှာဆိုအရင်ဆုံး green ရှင်းလိုက်ပါအောင်မယ်ကီဝီဖြော်ရေပေါ့နော်ဒီကဘာခေါ်ရလဲဆိုရင်ကြီးထုတ်တဲ့အခါမှာပေါ့နော်ဒီအသီးလေးကြံခဲ့ဒီသီးကလည်းအရသာဝိုင်းအရသာနဲ့အတူတူပဲအဲ့တော့ဒီအသီးလေးကရမ်းစားလို့ကောင်းတယ်ပေါ့နော်အဲ့ဒါကြောင့်ဝိုင်းသီးလို့ခေါ်များသွားပြီးမမန်းသီးပေါ့နော်မမန်းသီးကဒီလိုမျိုးရတာများတယ်ဝိုင်းသီးအားလုံးမမန်းသီးများတယ်ပေါ့နော်အဲ့တော့ဒါလေးပါသူရအရသာချွချွချင်းချင်းလေးကမဝိုင်အနံ့လေးနဲ့ပေါ့နော်ဝိုင်အပြင်းမဟုတ်ဘူးလောမဝိုင်အနုစားအနံ့လေးနဲ့ဟိုဝိုင်နဲ့တင်းတင်းလေးရေပြောရရင်အယ်ကိုဟောနံ့ပေါ့နော်အဲ့အနံ့တင်းတင်းလေးရေပြီးရင်ဒီဝိုင်ဒီရဲ့အသီးရဲ့အချင်တက်လေးရေအချိုတက်လေးရေစားလိုက်ရန်စားလို့ကောင်းမယ်အဆောင်မှာတော့ဝိုင်မတောက်အောင်ခိုးခိုးစားခဲ့အသီးပေါ့နော်ဆိုရပြုံးဝင်သွားတော့ဝဲလာပါအဲ့ဆာအချူစီဖြစ်တယ်ပေါ့နော်တခြားကရရန်ကရရန်ဝိုင်ဝိုင်အရေးလေးထွက်လာကျန်strawberry wine อ่ะสุมีตรงอ่ะดี strawberry wine อ่ะอฉู่ซ้อมมั้ยอะเมตะแกงเวลาတော့လीအရန်ပြင်းမြောက်ချိုးရဲ့အရသာကိုမရတော့လုံးဝအရက်အပြင်းစားကြီးတောက်နေရတယ်လို့ပဲဗောနော်အဲ့တော့ဆိုရင်ချိန်မျိုးတိဗောနော်စက်မတောက်နိုင်တော့ပါဘူးတတာအိုးနှာခေါင်းထဲဒီအငွေ့ရောက်နေဒီခါကားရံကားရံဝိုင်းရီလေးထွက်လာဒါဝိုင်းလေးထွက်လာပါဘောနော်ပြောင်းမဝိုင်းလေးဆက်စားမယ်ပေါ့နော်ဒါလေးဒီနှစ်ခုအရင်စားမယ်လိုမျိုးလေးမရအောင်ဒီလိုမျိုးလေးအထဲမှာတည်းလို့အာကျိုးသွားပြီလားမသိဘူးလို့အထဲမှာဒီလိုမျိုးလေးဒီခရီးမလေးလိုမျိုးညှက်ထားဒီအောက်ကစားထားတယ်နော်မကောင်လေးဆီဆီလေးနဲ့လေကော်ဖီနဲ့လေးနဲ့ပါတ
这里的那非常的真的严重的话题啊，你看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 他家还贴了超百包呢，嗯，把这 cream 包那里，谁谁里呢？谁谁里包呢？凉啥子？ตัวตะลงเนี่ยสายฉันน่ะไม่ติดตาป่ะเนาะณลงเอาสาไล่ล่ะชื่อเมนาจีนติดตามาฉันไม่ชมเลยฉันน่ะป่ะเนาะฉันเนี่ยชูเว้ยเนเน่อลงแอลกอฮอล์น่ะป่ะเนาะอลงค้าได้แท้เลยเนเน่ไปอลงไม่สู้ซะหลอกดิป่ะเนาะอืมน่าลงมาจังพ่อบอกฉันสรุปก็สุขอารมณ์สั่นลงไปตามนี้สั่นเลยก้าวหนึ่งปอนด์เงี้ยเงี้ยเนาะบ้างเงี้ยเงี้ยเนาะสมานี่เนาะเชนี่เนาะตัวพี่ที่ที่ยาเดลูเว้ยไอ้เราสวยวิดีโอเลยสุดมาเลยชิมาเลยที่ชูไปด้วยอารมณ์เจสุดมาเลยอารมณ์เลยชิไปน่าจะวิดีโอมาสุดเปลี่ยนด้วยบ้างไหมครับวิดีโอเลยสุดมาเลยเฮ้ยบ้างไหมอารมณ์ไหมตาตาอืม